ဒီတော့ဒါပရိတ်သကြီးအားလုံးမိကနာပါကျွန်တော်တို့ဒီ slide ဖြစ်ပါတယ်ဒီနေ့တေသနာပရိတ်သကြီးကိုကျွန်တော်ရဲ့တခြင်းအတစ်ဆက်ဆက်တပုံနိုင်ကျွန်တော်မိတ်ဆက်ပေးနေပါတယ်တခြင်းလေးနံပါတ်ရောကျွန်တော်အရင်လိုလို့နံပါတ်ပေးထားပါတယ်တခြင်းလေးကိုကျွန်တော်ဂိုဒိုင်ရေးပြီးတော့ကျွန်တော်ဂိုဒိုင်ထဲသီဆိုထားပါတယ်အဲကျွန်တော်တိခက်ပြီးတော့ဘန်အတော့ကျွန်တော်ရဲ့တငယ်ချင်းကျွန်တော်ဂိုပိုင်ဘန်အဲ surf fin ဘန်အနေပြီးတော့တိခက်ပေးထားပါတယ်အဲတခြင်းလေးကိုကျွန်တော်ဟို punchy studio မှာအတန်သွင်းလာပြီးတော့ အဲကျွန်တော်တို့တကယ်ကြီးရဘိုက်တဲ့အဲဆော်ဖေးမဘိုင်ကလိကစ်တရစ်ကပဲမင်းစဲရဲ့မက်စတာရင်းလုတ်ပေးထားပါတယ်။တခြင်းအောင်းရလေးဓာတ်တော့အဲကျွန်တော်တို့ချစ်သူကောင်မလေးစီစိုးနေချစ်သူကောင်မလေးကိုကျွန်တော်တို့အကောင်လေးယာနေပြီးတော့သူဟိုလူဝတ်စက်ရှိနေတာလေးတွေကိုပြန်ပြည့်ပြီးတော့ကောင်မလေးကိုအကောင်းဆုံးပြန်ပြီးပေးဆက်ဖို့ကိုကံလန်းဖိတ်ခေါ်တဲ့ပြန်ချော့တဲ့တခြင်းလေးဖြစ်ပါဗယ်။ ဒီသချင်းလေးကိုဒီသချင်းလေးကတော့ကျွန်တော် Valentine Day မတိုင်ခင်မှာကျွန်တော်စိတ်ကောင်းနေတဲ့ကိုချစ်သူကောင်မလေးကိုဒီသချင်းလေးနဲ့ချော့ဖို့အဲ့တော့ဒီသချင်းလေးကကျွန်တော် Valentine Day မှာချစ်သူတွေအဲ့အတွက်ယူရပြီးတော့ကျွန်တော် Valentine Day မတိုင်ခင်လေးကျွန်တော်ပရိသတ်ရှိကိုကျွန်တော်အရောက်ပူပီးရှင်ပါလေးဒီသချင်းလေးနဲ့ကိုယ့်ချစ်သူကောင်မလေးကိုချော့လိုက်ပါလို့ကျွန်တော်အကြံပေးပါရစီ အဲတခြင်းမျိုးစားလေးကရောကျွန်တော်တို့မော်ဒလော့အချိုလေးဖြစ်ပါပဲအဲဒီတခြင်းလေးရဲ့ပတ်တရားလေးကရောကျွန်တော်တို့ဒီဟိုစတူဒီယိုကျွန်တော်တို့ဟိုအတန်းသွင်းကြတဲ့အခါမှာဒီတခြင်းလေးကိုဟိုအခက်ခဲအခက်ခဲသူတို့တော့ကျွန်တော်အခက်ခဲပါနော်ဟိုတခြားတခြင်းတွေပါအခက်ခဲကြီးရေးဒီတခြင်းလေးပါတော့ထူးထူးခြားခြားလေးပဲကျွန်တော်တို့ဗင်ကျွန်တော်တို့တခါလေးပေါ့နော်ကျွန်တော်တို့ឌီးတဲ့အခါမှာကျွန်တော်တို့တကယ်ကိုကြူဒီအ ਨੇ စုံနဲ့နိုင်အ ਨੇ စုံကျွန်တော်တို့ပြီးစီးသွားတယ် အချိန်မြန်မြန်နဲ့ busy သွားတဲ့ကျွန်တော်တို့တခြင်းလေးဟိုအပြင်နဲ့အမတ်ရနေတာပါကျွန်တော်တို့အရန်ကိုကျွန်တော်တို့ဟိုဘန်ကတငယ်ချင်းတွေအကုန်လုံးဒီတခြင်းလေးပုံမှာစီးမျောပြီးတော့ကျွန်တော်တို့တစ်ခေါက်နောက်ခေါက်သုံးခေါက်လောက်နဲ့တီးပြီးတော့တခြင်းလေးကဟိုကျွန်တော်တို့ဟိုပြပြဆောင်သွားတဲ့ဟိုကျွန်တော်တို့ multi ball လေးနေတယ်ကျွန်တော်တို့ဟိုတခြင်းကောင်းလေးတစ်ပုတ်အနေနဲ့ကျွန်တော်တီးခဲ့သမ ्या တခြင်းထဲမှာတကယ်ကိုအချိန်တိုးဆုံးတခြင်းလေးနေအမတ်ရနေတဲ့တခြင်းလေးဖြစ်ပါပါ ကျွန်တော်ရဲ့တချင်တွေကိုဒေသနာပရိသတ်ကြီးတို့ကျွန်တော်မစခင်မှာဒေသနာအပလီကေးရှင်းမှာကျွန်တော်တင်ဆက်ပြတော့မှာဖြစ်ပါပါတယ်။တချင်ကတချင်အသိဆက်ဆက်တွေကိုပဲဦးဖြဖြာနားဆင်ကြတဲ့ပရိသတ်ကြီးတို့ဒေသနာအပလီကေးရှင်းမှာဝင်ရောက်နားဆင်ဖို့ကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ဗျာ။အားလုံးပဲဒေသနာမှာတချင်လာထောင်းပါ